ိန်ပြီးခြားဆိုတာပါလေတိကျတည်တတ်ပြီးတော့အယောင်အဆရိုးရှင်းတဲ့အယောင်တွေကြားပွားတဲ့အခါကျသူကဒီဇိုင်းဆန်တော့ကိန်ပြီးခြားဆိုတဲ့ပုံထွက်လာတယ်ပြီးလာတာဖြစ်တဲ့အတွက်ကြောင့်မလို့ကာတွန်းကယ်ရီကေချာကာတွန်းပုံလူရုပ်ပြောင်းဆိုတဲ့အတိလောင်နဲ့ကျွန်တော်တို့ဒီအရကိုတတ်မှတ်လိုက်ကြတာပေါ့နော်တကယ်တမ်းကျတော့ပညာရက်တိုင်းပညာရက်တိုင်းလေးနှစ်တည်းကျေပြန့်တယ်လိုက်လေများလေပဲဆိုတဲ့အခါကျွန်တော်တို့လည်လာကြည့်တဲ့အချိန်မှာကာကယ်ကေချာကအမျိုးအစားတော်တော်များများရှိတယ်ဗျာရှိရဆိုတော့ကျွန်တော်တို့ကယ်ကေချာကိုစရေးပြီးဆိုတဲ့ဟိုကသူကဟိုကကိုပိုင်တီထွင်စမ်းသစ်ပြီးရေးရတာဖြစ်တဲ့အကြောင်းနေပေကကျေသွားတယ်အတွေးကျေသွားတယ်လုပ်ွက်တွေလည်းကျေသွားတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီဇိုင်းသမားတစ်ယောက်ကသူ့ရဲ့စိတ်ထဲမှာလူတစ်ယောက်ကို highlight လုပ်ပြီးတော့ character အထူးပြုပြီးရေးကျင်တဲ့ခါကြရဲ့သူကျွမ်းကျင်တယ်သူကိုယ်တိုင်နှစ်သက်တဲ့ဟန်နဲ့ရေးတာဖြစ်တဲ့ကြောင့် तू က line လေးတွေမြင်းပြောင်တွေမြင်းကွေးတွေအဝိုင်းတွေလေးတောင်တွေနဲ့ရေးတဲ့ကြောင့် तू ကဒီဇိုင်းဆန်သွားတယ်တိကျတည်တတ်ပြီးတော့အယောင်အဆရိုးရှင်းတဲ့အယောင်တွေနဲ့ပြသွားတဲ့ခါကျ तू ကဒီဇိုင်းဆန်တော့ caricature ဆိုတဲ့ပုံတွေထွက်လာတယ်နောက်တစ်ခုရှိတာကပကြီးဆန်သော caricature ပကြီးကိုဖိုင်းကိုတကယ့်ကိုအလင်းအမှောင်အသားသဘောတွေအဲ့ဒါတွေအကုန်လုံးလေ့လာထားတဲ့လူတစ်ယောက်ကကယ်ကေချာကိုရေးတဲ့အချိန်မှာသူတိတက်ထားတဲ့ပညာရက်ကိုထည့်သွင်းကျင်တာဖြစ်တဲ့ကြောင့်သူကခုနပြောတဲ့ပကြီးသဘောတရားတွေအကုန်ထည့်ပြီးရေးတဲ့ခါကျတော့အချိုးစားအဖြစ်သာလူတစ်ယောက်ကပုံမှန်အချိုးမဟုတ်ဘဲနဲ့ရုပ်ပြောင်ဆန်ဆန်တယောထားတဲ့ဟန်ပန်၊ဇေယျအထူးပြုတဲ့ပုံတံဖြစ်သွားတယ်။ရေးထားတာအလင်းမှောင်အယူအဆအသားသဘောရေးချက်တွေအယောင်တွေအားလုံးကပကြီးဆန်တဲ့ကြောင့်ပကြီးဆန်သောကယ်ကေချာဆိုပြီးတော့ထွက်လာတယ်။နောက်တစ်ခုရှိတာကကျွန်တော်တို့အခုဒီဘက်ခေတ်မှာပေါ်လာတယ်။ကျွန်တော်တို့အနုပညာရက်တစ်မျိုးပေါ့။ပကြီးတစ်မျိုးလို့လည်းပြောလို့ရပါတယ်အက်တော့။အဲ့ဒါကတော့ကျွန်တော်တို့ installation act ။တဘာဝမှာရှိပြီးသားပစ္စည်းတွေကိုမပြုတ်ပြေမပြောင်းလဲပဲနဲ့ဖန်တီးသူကစီစဉ်ပုံစံချပြီးထားတဲ့ဥစ္စာကိုသူမြင်စီခြင်းနဲ့ပုံစံတိုင်းမြင်တော့တယ်။ငကိုအသွင်တဏ္ဍရုပ်ကိုလူတွေရဲ့မသိစိတ်မှာအလိုလိုမိသွားတယ်။အဲ့ဒါမျိုးကိုအဲ့လိုပညာရှင်မျိုးကကျွန်တော်တို့ကေကေချာကိုဖန်တီးတဲ့နေရာမှာရှိပြီးသားပစ္စည်းလေးတွေပုံချလိုက်တာနဲ့ဒါဘသူပုံဆိုပြီးဖြစ်သွားတယ်။အဲ့ဒါဆိုလို့ရှိရင်ကျတော့ကေကေချာတော့ကေကေချာပဲဒါပေမဲ့ installation ကေကေချာ။နောက်သင်္ကေတကေကေချာရှိရဲ့။ကျွန်တော်တို့လူတယောက်ရဲ့အကြောင်းကိုစစ်စစ်သက်သက်တည်တည်ချာချာလေ့လာပြီးအချိန်မှာပါရရဲ့တစ်ခုစီတိုင်းမှာသင်္ကေတပုံတံလေးတွေရှိရဲ့အထိမ့်မှတ်လေးတွေရှိရဲ့အဲ့ဒီသင်္ကေတတွေအားလုံးမျက်လုံးနှာခေါင်းပါးစပ်သပင်ခန္ဓာကိုယ်ဖွဲ့စည်းပြီးဒီတိုင်းလေးပုံချလိုက်တာနဲ့သူဆိုတာဖြစ်သွားတယ်ဒါဆိုရင်အဲ့လိုကယ်ရီကေချာကိုကျွန်တော်တို့ကသင်္ကေတကယ်ရီကေချာဆိုပြီးတော့ကျွန်တော်တို့တည်တံလေးလာခွင့်ရခဲ့တယ်ဆိုတဲ့အခါကျတော့ကယ်ရီကေချာကဘလို့ကွာဝါးလဲဆိုတော့လွတ်လပ်တယ်ကျေပြန့်တယ်အနှောင်ဖွဲ့လုံးဝမရှိဘူးသူ့ရဲ့အခြေခံသဘောတရားကိုကကိုတိတက်နားလဲတယ်လို့လူတယောက်ကိုရဲ့ဇေယျကိုပို့ပြီးတိတာပေါ်လွင်လာအောင်ဟာတရှုထောင့်အမြင်နဲ့တင်ပြလိုက်တဲ့ဥစ္စာကိုကယ်ရီကေချာလို့တတ်မှတ်တာဖြစ်တဲ့အတွက်ကြောင့်မလို့ကယ်ရီကေချာကကျွန်တော်တို့ပြောကျွန်တော်ပြောပြနိုင်တာထက်ကိုပို့ပြီးကျေပြန့်တာတွေရှိလာနိုင်တယ်ဆိုတဲ့ခါကျတော့ကျွန်တော်ပြောချင်တာကဒီကယ်ရီကေချာကတချို့ဆိုရင်ပပလေးလွဲသွားတယ်လို့ကျွန်တော်တို့မြင်မိတာသုံးသပ်မိတာရှိရဲ့ဘာကြောင့်လဲဆိုတော့ကယ်ရီကေချာကပုံတူကူးရိတ်ခွင့်မရဘူးဗျာလူတယောက်ရဲ့original ဘူရင်အချိုးကိုတခုခုတူနေသေးရင်ကေကေချာမဖြစ်သေးဘူးဗျဖန်နီးနေနေအားနည်းနည်းအကျွေးကြံတယ်လို့ဖြစ်နေတယ်မျက်လုံးနှာခေါင်းပါးစပ်ခန္ဓာကိုယ်မျက်နှာအချိုးစားအကုန်လုံးဘလောက်ထိဖြစ်နိုင်တယ်လဲဘလောက်ထိလွန်ကျူးနိုင်တယ်လဲအဲ့လိုအစဆုံးလွန်ကျူးသွားပြီးရင်အဲ့ဒီလွန်ကျူးတာမှပျော့သွားသလားမာသွားသလားကွေးကိုင်းညွတ်သွားသလားအဲ့လိုဒီပါတော့ဖန်တီးပြလိုက်တာပေါ့နော်ဆိုတော့အဲ့လောက်ထိလုံနိုင်တဲ့အားကို level ကိုတိုင်းတာတွက်ချက်တဲ့ပြီးတော့ဟိုကေကေချဖန်တီးနိုင်မှုအားကိုပြတာဖြစ်တဲ့အတွက်ကြောင့်မလို့သူကစိတ်ကိုလှုပ်ပြီးတော့ခံစားရတယ်စိတ်ကိုလှုပ်ပြီးခံစားရတဲ့အတွက်ကြောင့်တချို့တွေကကေကေချဖန်တီးတဲ့ချိန်မှာအတီအခန့်လေးနှံ့မှုတွေတအားများတဲ့ခါကျတော့မကြီးရတော့ပြီးရခါကြလို့ရှိရင်သူဟာတယောတဲ့စိတ်နဲ့မဟုတ်တော့ဘူး
Pio dia sudah lama hodo. Ati ikan ni yang nyawa mereka jero. Tui punga belum mah kekicah hodo. Kuna lu akademi pihara ro mana? Bebek gua yau tuas ro. More asur bebek gua yau tuas. Ana solusi no. Jono lu siapa le? Kau jono nyamah di masih ye siayi tuju. Tiba masih ye siayi ka kekicah hodo. Ari berjigar ya, lu cuitai mizau, sekian ramu tai mizau le, lawa mizau, cuitan le mizau, timbiar le muhan le mizau, jauh ni eh pandi bo, ye je pandi bo le mizau, terus dia mohon ag pejau tuan le, surat kajar le, cenderu kegi cha ye ni ama, seko surat ni ama ramah tua, kansah muka, bauli lor tu kusi ya, jisun ni ame pujun, jide tuo, pandi de tuo. Jisik li si ni mata ni, kegi cha kita tu jom lo. Amiusa pelau be kue bea kue bea. Lewa lewa malu miara aro. Cisya kau ni ame, piosya kau ame. Adi cek li aro, minyam apa. Aja macam cano kegi cha amiusa ini pada luar aro. Cano alu li mimi barat.